Facebook và mấy chuyện nhà còn là nhanh này chuyện này quá cái nơi mùi nhanh con follower cho tên nhau chỉ để con à đó là bị khen hà vào đấy chắc mà khen hà để dàn con nhìn mưu gì mà nhìn nè con à lấy đúng ạ cho tên nhìn khen hà vào đấy cho tên một cái xa lại đã vào cái con ngồi mầm thao vào ကျွန်တော်လည်းနာမည်မျိုးနဲ့လက်ပတ်ပြီးတော့ဗမာလိုတစ်ပုံအင်္ဂလိပ်တစ်ပုံလက်ပတ်ဖွင့်လာဦးဒီတစ်ကောင်ပဲအဲဒီတစ်ကောင်နဲ့ဘဲကျုံစင်ဆိုတဲ့အကောင်နှစ်ခုပဲကျန်ပါတယ်ဒါလေးကိုဖြူတာတဲ့အနေနဲ့စာဘာမှမရေးတာခွတ်လွတ်ပါအခုကဘာရေးရေးဒီ robot ထုမယ်ပြိမ့်မယ်ဆိုလို့ဖြစ်နေလို့တော့ live ကိုထိမ့်သိမ့်ပြီးတော့လွတ်မှာပြောပါတယ်အခုကျွန်တော်ဒီ live stream မှာပြောချင်တာကကျွန်တော်ဒီရေးပိုင်းမှာတင်ပေးနေတဲ့အဲဒီစစ်အုံဆောင်ပစ္စည်းတွေနဲ့အတူကျွန်တော်ရကူထားတဲ့ပုံတွေအကြောင်းပါကျွန်တော် force hope ပြီးနေတာဖြစ်မှာဆိုလို့ပါအဲဒီဟာတွေကလက်ရှိအချို့တွေကထင်လှမ်းမိကြတယ်ဒါတွေကအခုပြည်သူ့ကာကွယ်တပ်မတော်အတွက်အဲဝယ်ယူထားတဲ့တပ်ဆင်ထားတဲ့စစ်လက်နက်ပစ္စည်းတွေလားကျွန်တော် drone ကြီးတစ်စီးနဲ့ drone ဆိုတာတကယ်စင်မီပေါ့ခင်မီ drone ကြီး drone ယာဉ်တစ်စီးနဲ့ကျွန်တော်တွေ့ရထားတဲ့ပုံတွေကိုတချို့ကမေးလာတယ်ဒါလက်ရှိကျွန်တော်တို့တော်လိုင်းမှာအသုံးပြုနေတဲ့ drone လားမဟုတ်ပါဘူးဒါပေမဲ့ဟုတ်လာနိုင်ကြတော့ရှိမှာပေါ့လို့မဟုတ်ပါဘူးဆိုတာလက်ရှိကျွန်တော်တို့ဝယ်ယူထားတဲ့ကျွန်တော်တို့ကျွန်တော်အဆင့်နဲ့အဲ့လောက်မတက်နိုင်ပါဘူးကျွန်တော်တို့တွေဒေါ်လာရေးတက်ဖွဲ့ဝင်တွေစူးစမ်းနေရဆိုတော့ drone ကအကျန်းတယ်နိုင်90ပြန်သားနိုင်တဲ့အဆင့်လောက်ပဲကျွန်တော်တို့ရှိပါသေးတယ်ကျွန်တော်ဓာတ်ပုံမှာတွဲပြထားတဲ့ drone ကြီးတွေကမိုင်းရာချီသွားနိုင်တဲ့အလွန်စွာအဆင့်မီတဲ့အဲခင်မီနိုင်ငံကြီးတွေမှာအသုံးပြုတဲ့ဒုံဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့ပြည်သူတွေညင်ညွတ်မယ်ဆိုရင်လက်ရှိသွေးသွန်းတောက်ဆင်းတုမှာတော့မှဘီလီယံနဲ့ချီသွားလှူတဲ့လုပ်ငန်းရှင်တတိကြီးတွေလိုမျိုးသားပတ်သက်ရှိပြီးတိုင်းပြည်ကောင်းစားစေချင်တဲ့တတိကြီးတွေရှိမယ်ဆိုရင်တော့အဲ့လိုဒုံကြီးမျိုးတွေကျွန်တော်တို့ဝေယူတက်ဆင်နိုင်မှာပေါ့လေ။ဒါပေမဲ့ကျွန်တော်တို့မှာတော့ဝမ်းနည်းစရာကောင်းလောက်အောင်ပဲလုပ်ငန်းရှင်တတိကြီးတွေပြည်သူအကျိုးစီးပွားကိုအမှန်တကယ်ကြည့်တယ်ဆိုရဲတတိကြီးမျိုးတွေလွန်စွာရှားပါနေတာရှားပါခဲ့တာဝမ်းနည်းစရာတွေ့ရတာပေါ့ဒါပေမဲ့တော်လိုင်းပြီးသွားတဲ့တနေ့မှာတော့တော်လိုင်းရေးကြီးကိုကြံ့ကြာစေအောင်ဖက်စစ်ငရဲခွေးအာဏာရှင်ကိုညှီပေါင်းစုံနဲ့ထောက်ကူခဲ့တဲ့တတိကြီးတွေကိုတော့ပြည်သူတို့ကြိုစားထိုက်တန်တဲ့ပြည့်စက်ခြင်းများတံပြန်ရရှိအောင်တော့ကြိုးစားပါရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ပြောချင်တာကတော့အဲ့ဒီဒရုန်းယာဉ်တွေစစ်ယာဉ်တွေပတ်သက်လို့ကျွန်တော်တို့တွေရခိုင်ကလေးကနော်ခင်မီစလက်နက်ပစ္စည်းနဲ့ပတ်သက်လို့ကျွန်တော်စိတ်ဝင်စားရှိခဲ့တယ်ဆိုတာလေးကိုထုတ်ဖော်တင်ပြတာပါကျွန်တော်တို့တွေဟာခင်မီစလက်နက်သက်ဆင်ထားတဲ့ခင်မီအစွမ်းထက်မြက်သောကာကွယ်ရေးတာဝန်ကိုသာအပြည့်အဝကျေပြွန်သောတပ်မတော်တရက်သူသဖြင့်ကျွန်တော်တစ်ခွားခွား2012-13နောက်လျှောက်ကျွန်တော်ပြောဆိုလာတဲ့ကျွန်တော်စိတ်ထဲမှာရည်စူးလာတဲ့တိုင်းရင်းသားအားလုံးပါဝင်သောဖက်ဒရယ်ပြည်ထောင်စုတပ်မတော်ကာကွယ်ရေးစွမ်းရည်ကိုသာအပြည့်အဝကြည်ပြွန်သောတာဝန်ကိုသာအပြည့်အဝကြည်ပြွန်သောဖက်ဒရယ်ပြည်ထောင်စုတပ်မတော်နိုင်ငံရေးမှာလုံးဝဝင်ရောက်ဆွတ်ဖက်ခြင်းမရှိဆွတ်ဖက်ရမှာလွန်စွာရှက်ရွံ့တဲ့စစ်သားကောင်းစိတ်ဓာတ်တွေနဲ့စစ်ခေါင်းဆောင်ခေါင်းတွေသာဥဆောင်တဲ့ပြည်ထောင်စုကာကွယ်ရေးတပ်မတော်ဖက်ဒရယ်အာမေပေါ်ပေါက်လာမှကျွန်တော်တို့တိုင်းပြည်ရဲ့80ကျော်ကြာဖြစ်ပွားခဲ့တဲ့ပြည်တွင်းစစ်ပြဿနာတွေနဲ့လုံစွာမှဆင်းရဲနှမနှိမ့်ချသွားရခြင်းအခြေအနေဆိုးတွေရနေလုံမြောက်နိုင်မှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ဟာတက်ဆွမ်းသမျှကျွန်တော်ရဲ့တက်ကကျွန်တော်ရဲ့ရည်မှန်းချက်ကိုတောက်လျှောက်ရှိရှိလာခဲ့ပါတယ်။2005ခုနှစ်ကနေအခု2023ထိကျွန်တော်တောက်လျှောက်18နှစ်တာတာလုံးလုံးရာဝပဲကျွန်တော်ရည်စူးချိုးပန်းချိကပ်ခဲ့ပါတယ်။တက်ဆွမ်းသရွေပေါ့နော်။ကျွန်တော်မှာအသည့်ဉာဏ်ကံရှိဘောခုံကန်ရှိမှာပေါ့လေဒါကတော့ဘာသာရေးရှုထောင့်ကပြောတာပါကျွန်တော်တို့တိတ်အယုံကြည်မရှိပါဘူးဒီကျွန်တော်တို့မှာကျိုးပန်းအားထုတ်မှုလက်ရှိဘဝမှာကံဆိုတာလက်ရှိဘဝအလုပ်လုပ်ခြင်းပဲလေအဲတော့ကျွန်တော်အကောင်းဆုံးကျွန်တော်ကြိုးပါပါမယ်ကျွန်တော်ကြိုးစားပါမယ်သို့တော့ကျွန်တော်အရှိရှိမှာခေါင်းဆောင်ကြီးတွေအများကြီးရှိပါဘုံမင်းကုန်နိုင်တို့လိုမျိုးလက်ရှိပြည်သူမျိုးသားညီညွတ်ဆွေးအားနဲ့တိုင်းသားတော်လိုင်းတက်ဖွဲ့ခေါင်းဆောင်ကြီးတွေအများကြီးရှိတယ်တို့တွေလည်းကောင်းသောညီမချက်တွေနဲ့အခုကျွန်တော်တင်ပြတဲ့ဒီတော်စုတက်မတော့ပေါ်ပေါ်ရေးဆိုတာကိုလည်းရှေ့ရှုကြည့်ကဆောင်ရနေကြလိမ့်မယ်လို့ထင်ပါတယ်။သို့တော့ကျွန်တော်တို့ပြည်သူပြည်သားများအားလုံးကတော့အခုချိန်မှာ
အင်္ဂုံအာဂုံဒနာဂုံကျွန်တော်တို့ဝိုင်းဝန်းပြုံပြီးတော့ဖက်စစ်အာဏာရှင်အမြင့်ကိုတူးလှန်ချိုဖျက်ဆွဲထုတ်ပြစ်နိုင်တဲ့အထိပြုပန်းကြရမယ့်အချိန်ဖြစ်ပါတယ်။ Okay ဒေါ်လာ MB ဒီနေ့ကြာရင်နမလာနဲ့ပေါင်းနေတဲ့ခရိုမီတွေကိုနိုင်ငံတော်ပုံကံမှုနဲ့ရေးယူဖို့စူးစမ်းတင်ပါတယ်။ဒါပြည်သူတွေကတော့အခုတည်းကထင်မြင်ယူဆချက်ရှိနေပါတယ်။အဲ့တော့သွေးသွန်းကြောက်စင်းတို့ပြေးသွန်းမဟုတ်ပါဘူး။ပြည်သူတွေအားလုံးသွေးတွေသွန်းခံထားတဲ့အချိန်မှာနော်တထင်းတဘောကြီးကြီးကျယ်ကျယ်ဆင်ရင်ကျင်းပတဲ့ကြောက်စင်းတို့မို့လို့ကျွန်တော်ကနာမည်ပေးထားပါတယ်။သွေးသွန်းကြောက်စင်းတို့ပါ။သွေးတွေနဲ့သွန်းထားတဲ့ကြောက်စင်းတို့မို့လို့တိုင်းပြည်အတွက်ဘာမှဘာသာသာသနာအတွက်ဘာမှအကောင်းကျိုးပြုလာကြမရှိပါဘူး။ဒါကိုပံ့ပိုးတယ်၊ကူညီတယ်၊လှူဒါန်းတယ်ဆိုရယ်ခရိုနီတွေလာလည်းပဲသမိုင်းဇိုးနဲ့ပြည်သူတွေကိုတတ်ဖြတ်လူတတ်ဖြတ်နေတဲ့လူဇိုးကိုအာရင်တိုးစီဖို့ဒါကူညီခဲ့တာမျိုးဖြစ်တဲ့အတွက်ကြောင့်သူတို့လည်းသမိုင်းဇိုးမှာမှတ်တမ်းဇိုးဝင်သွားခဲ့ပြီဖြစ်ပါတယ်။အဲတော့ကျွန်တော်ပြောချင်တာတွေကတော့စောစောကဆီလက်နဲ့ပစ္စည်းနဲ့ပတ်သက်လို့ပါရိုးသားတင်ပြပါတယ်။လက်ရှိကျွန်တော်တို့ဝယ်ယူနိုင်စွမ်းမရှိပါဘူး။ကျွန်တော်လည်းပဲအလောက်ထိအဆင်မရှိပါဘူး။သို့တော့ယခင်ယခင်အခြေအနေကလေးကကမီဆလနေပစီနဲ့ပတ်သက်လို့ကျွန်တော်လေလာစူဇန်ကြည့်တွေ့ခဲ့တာတွေရှိတယ်ဆိုတဲ့အကြောင်းလေးပုံရိပ်တင်ပြရင်းနဲ့ပြည်သူတွေကိုခွန်အားပေးတာဖြစ်ပါတယ်ဆိုတဲ့အကြောင်းပြောချင်တာပါတော်လန်သောညာချမ်းလေးဖြစ်ပါစေအောင်မြင်မှုလက်တကမ်းမှာကျွန်တော်တို့မြင်နေရပါပြီမကြာခင်မှာစစ်တောင်းမြင့်အရှိဘက်တကမ်းတောင်လင်းမြင့်အရှိဘက်ကမ်းများမြောင်များစွာရန်ကုန်မန္တလေးလမ်းဟွန်လမ်းသစ်ရန်ကုန်မြို့ပြကြီးလေနော်ဒီလက်ရှိအကျွင်းကျန်နေရာတဆန်းအချို့လောက်ပဲအခိုင်အမာတဆွဲထားတဲ့ဖက်စစ်လပားစီငရဲခွေးစခန်းတွေကိုဝင်ရောက်သိမ်းပိုက်တိုက်ခိုက်ချိန်မုန်းနိုင်တဲ့အခြေအနေတွေပေါ်ပေါက်လာစရာရှိပါတယ်။ဒါကြောင့်ပြည်သူအားလုံးနှိုးကြားသတိရှိကြပါ။အချို့ကတော့ပြောပါတယ်ရန်ကုန်မြို့ကြီးကပုံမှန်လိုပါပဲတဲ့။ဟုတ်ကဲ့ပုံမှန်လို့ထင်အောင်အချို့ကစူးစမ်းနေကြတယ်။အချို့ကပုံမှန်ဘဝနဲ့နေမှအဆင်ပြေမှာမို့လို့နေပြကြရတာဖြစ်တယ်။ဒါပေမဲ့လူတိုင်းဟာလက်ဖြံတွေပုံမှန်မရှိဘူးဆိုတာတော့တရားသိထားဖို့လိုပါတယ်။ရည်ရွယ်ချက်ရှိရှိပုံမှန်ဖြစ်အောင်ဆောင်တဲ့လူတွေကအဓမ္မဘက်သားတွေအဖြစ်ကြားဆုံးသွားမှာဖြစ်ပြီးအခြေအနေအရပုံမှန်ဖြစ်တဲ့အောင်ဟန်ဆောင်ပြီးတော်လိုင်းရေးအောင်မြင်အောင်ကြိုးစားနေတဲ့ UG တွေတော်လိုင်းရေးဘက်တော်သားတွေအားလုံးတက်တော့မကြခင်မှာလုပ်ငန်းဝင်ဝင်ရမယ်အနေထားတွေရောက်လာစရာရှိပါတယ်။အားလုံးအောင်မြင်ကြပါစေ။အားလုံးယုံကြည်စိတ်နဲ့မနှက်ပြန်တွေကိုငါတို့ကင်ဆုတ်နိုင်ရမယ်ဆိုတဲ့တန်ဋိဌာန်တွေခိုင်မာကြပါစေ။ငါတို့တော်လံမှငါတို့အဓမ္မကိုကင်ဆွဲပြီးဓမ္မကိုအဓမ္မကိုဂျင်လဲအောင်ဓမ္မကိုကင်ဆွဲပြီးအနိုင်နှွှဲနိုင်မှကြိမ်ပွဲကိုနိုင်အောင်နှွှင်းနိုင်မှာမက်ပြန်ဒီမှာပျော်ပွဲရှင်ပွဲနဲ့ကြုံနာနေဆိုရက်ယုံကြည်ချက်ကိုပြေဝါထားနိုင်ကြပါစေ။